လေကီကိုငင်းချင်းမြို့တက်မှာတော့2021ခုနှစ်ဒီဇင်ဘာလ15ရက်နေ့ကနေစပြီးတော့ဒီဇင်ဘာလ24ရက်နေ့ကုန်ထိစစ်ကောင်စီတပ်နဲ့ KNL တပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီတိုက်ပွဲတွေတမ်းမှာတော့စစ်ကောင်စီဘက်ကလေရင်တွေအသုံးပြုပြီးတော့လည်းဘုံတွေကျင်းနေတဲ့အတွက်အရသာပြည်သူ1000ကျော်လောက်ကစစ်ဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။စစ်ပွဲတွေဖြစ်ပွားနေတဲ့အချိန်နေလူထုတွေရဲ့လက်ရှိလိုအပ်ချက်တွေကိုငင်းချင်းအတွက်ဖက်ဒရယ်အစီအစဉ်ကနေစူးစီးတင်ဆက်ပေးထားပါတယ်။ငင်းချင်းမျိုးသစ်ဖြစ်တဲ့ကရင်ပြည်နယ်မြောက်ရီမြို့နယ်လေးကေကောမှာတော့ဒီဇင်ဘာလလယ်ကနေဒီဇင်ဘာလကုန်အထိတိုက်ပွဲတွေဖြစ်ပွားနေတာပါဒီတိုက်ပွဲတွေတဲမှာစစ်ကောင်စီဘက်ကလေရင်အသုံးပြုပြီးတော့လဲဘုံတွေကျင်းနေတဲ့အတွက်ဒေသခံပြည်သူ1000ကျော်လောက်ကစစ်ဘေးလွတ်ရာနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်ဒီလေးကေကောဒေသမှာဖြစ်တဲ့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တို့ကြားကတိုက်ပွဲတွေဟာစစ်ကောင်စီဘက်ကကျူးကျော်ဝင်ရောက်လာတဲ့အတွက်ဖြစ်ပွားရတာလို့လဲ KNU ဘဟုကော်မတီဝင်တဲ့ဖြစ်နိုင်ငံသားရေးတာဝန်ခံလည်းဖြစ်တဲ့ဘဒူစောတော်နီကပြောပါတယ်ဒါကကျူးကျော်လာလို့ဒီလိုဖြစ်တာပဲကြာသူကသူနေဘာဖြစ်မလဲကြာကျွန်တော်တို့ကဒီလိုတောက်လျှောက်ကိုအတူတူရတည်နေဆိုတာကိုယ့်ကိုကိုယ့်ကကာကွယ်ပိုင်ခွင့်ဆိုတာအပြည့်အဝရှိထားပြီးသားကျွန်တော်တို့ယုံကြည်တယ်ကျွန်တော်တတ်တယ်လေ तू ကိုယ့်ကိုကိုယ့်ကကာကွယ်ပိုင်ခွင့်ဆိုတာ तू အပြည့်အဝလောက်သွားမှာပဲလေတော့လူလူကလည်းဘာမှအဆန်မရရှိကြမလို့ဒီချိန်ဒီကာလမှာတော့ကျုံကဆော်ရမယ့်ဟာတော့ကိုကတော့တော်လိုင်းသမားပြည်ပြည်ကျွန်တော်လူလူတွေလည်းအကုန်လုံးတော်လိုင်းကြတဲ့အချိန်မှာတော့ဒါတည့်ညင်းညင်းလုတ်ဖို့ပဲရှိတော့တယ်ဒီလိုမျိုးတိုက်ပွဲတွေဖြစ်ပွားလာနေချိန်မှာပဲ KNU အနေနဲ့ကျူးကျော်ဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေကိုတိုက်ထုတ်ဖို့ကရင်အမျိုးသားအစည်းအရုံး KNU ဘဟုကတပ်မဟာအားလုံးကိုခွင့်ပြုလိုက်တယ်ဆိုတဲ့သတင်းကလည်းဒီဇင်ဘာလ20ရက်နေ့လောက်မှာထွက်ပေါ်လာခဲ့ပါတယ်ဒီတိုက်ခိုက်ရေးနဲ့ပတ်သက်ပြီးတော့ KNU ရဲ့မူဝါဒကဘယ်လိုမျိုးရှိနေသလဲဆိုတာကို KNU တပ်မဟာငါပြောရေးဆိုခွင့်ရှိသူလည်းဖြစ် KNU ရဲ့တွဲဖက်အထွေထွေအတွင်းရေးမှူးဟောင်းလည်းဖြစ်တဲ့ဗဒူမမန်ကတော့အခုလိုမျိုးပြောပါတယ်ဟိုဒီချက်လက်ကတော့ဘယ်ရထုတ်ပြန်လဲလို့ကျွန်တော်မသိရဘူးခင်ဗျာဒါပေမဲ့ဒါကျွန်တော်တယောက်နေနေတော့ဒါနဲ့ပတ်သက်ပြီးတော့အထူးဆန်းမဟုတ်ဘူးလို့ပဲကျွန်တော်ပြောမှာဖြစ်တယ်ဒါပြီးလဲဆိုတော့ကျွန်တော်တို့ဒီအေးရဒီကေမျိုးတော့လည်းမျောတတ်မလို့တဲ့ကသူကမူချမှတ်ထားပြီးကြလဲဖြစ်တယ်ပေါ့နော်ကိုနေနေကြော်လာရင်တော့ဒါကတော့ဖြစ်ဖို့ဆိုတာကတော့ပြန်ပြီးတခုကံကာကိုတက်ခဲရမယ်ဆိုတော့ဒါကျွန်တော်တို့ဒီညွန်ကြားထားပြီးတဲ့ဘောရချက်ပြီးတဲ့ဖြစ်တဲ့အတွက်ကြောင့်ဒီနေ့လိုမျိုးတို့သတင်းဆက်ပြောထုတ်ပြန်နေတာကတော့ကျွန်တော်တို့ကတော့သိအသိအဆန်းတော့မဟုတ်ဘူးလို့ပြောမှာပေါ့နော်ကျွန်တော်တို့ကသဘောထားရှိတယ်ကြည့်ကြလို့ပြောမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီနဲ့ KNU KNL တို့ကြားမှာတိုက်ပွဲတွေဟာ KNU ရဲ့တပ်မဟာတိုင်းလူလုံးမှာဖြစ်လာနေပြီးတော့စစ်ရေးအရှိန်ကလည်းပိုပြီးမြင့်လာနိုင်တယ်လို့ဘဒူမမန်ကဆက်ပြောပါတယ်အထူးသဖြင့်တော့ကျွန်တော်တပ်မ9ပေါ့နော်တပ်မ9တယ်တပ်မ2ကျဲနောက်ကျွန်တော်တို့ဒီ KNU မြောက်ပိုင်းမှာပေါ့နော်တပ်မဟာ3တို့ဒီအပါဝင်ပေါ့နော်ဒီတပ်မ1ပေါ့တပ်မ9တပ်မ1ရတမနေ3ပါဝင်နောက်ခုတမ6နဲ့ခုနှစ်နေမြန်မာလည်းပဲကျွန်တော်တို့ဒီတိုက်ပွဲဒီပုံမူပြီးတော့မှလည်းဖြစ်လာပြီဆိုတော့လည်းပဲကျွန်တော်တို့ပြောလို့ရပါတယ်လည်းပဲအဓိကကတော့ခုနစစ်ကောင်စီဘက်ရဲ့သူတို့ရဲ့ကနဦးကတော့စစ်ကောင်စီဘက်ရဲ့သူတို့ရဲ့နေမြေကျူးကျော်မှုပေါ့နေမြေကျွမ်းလာမှုပေါ့တော့ဒါပေမဲ့လည်းကျွန်တော်ဒါလေးတစ်ခုနဲ့လည်းကျွန်တော်တို့စီရေးရကြည့်ထည့်တော့ကျွန်တော်တို့တော့နောက်တစ်ချိန်မှာတော့နောက်တစ်ချိန်မှာဆိုတော့ထည့်ပေါ့နော်စီစီခုချိန်နေမှာပဲဖြစ်ပါလိမ့်မယ်ဒီပြောတာပေါ့နော်ကျွန်တော်စီရေးရတော့ကျွန်တော်တို့ဒီပို့ပြီးတော့မှဒီအရှင်မြင့်လာအောင်ဒီပို့လဲကျွန်တော်တို့ဆောင်ရွက်ဖို့လိုပါလိမ့်မယ်ပေါ့နော်ဒီခံစစ်တစ်ခုလည်းမကပဲနဲ့ပေါ့ကျွန်တော်တို့ရဲ့ဉာဏ်ကြီးကိုကျွန်တော်ပြန်လဲပိမ့်ပိုက်နိုင်ဖို့အတွက်ပြန်လဲထင်းချုံနိုင်ဖို့အတွက်ကလည်းစီရေးရလည်းပဲပုံမှန်သူမြင်ရမှာလည်းရှိပါတယ်လေးကေကောတိုက်ပွဲမှာတော့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL နဲ့အတူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေလည်းပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေကလေးကေကောမျိုးတစ်ထက်ကိုဝင်ရောက်စစ်ဆေးမှုတွေလှုပ်ဆောင်ပြီးလွတ်တော်ကိုယ်စားလှယ်တယောက်အပါအဝင်လူဦးရေ73ယောက်နဲ့အထက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်ဒီလိုမျိုးဖမ်းဆီးခေါ်ဆောင်သွားပြည်နောက်ဒီဇင်ဘာလ15ရက်နေ့မှာစစ်ကောင်စီတပ်တွေကလေးကေကောမျိုးတစ်ထက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုဝင်ရောက်ရှာဖွေဖို့လို့ဆိုပြီးထပ်ပြော့ဝင်ရောက်လာရကနေလေးကေကောမျိုးတစ်ထက်မှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်
ကရင်မျိုးသားအစည်းအရုံး KNU ကတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားပေမဲ့လည်းစစ်တပ်ကဖွံ့ဖြိုးရေးကိုအကြောင်းပြပြီးတော့လမ်းဖောက်လုပ်နေတဲ့အတွက်နှစ်ဖက်ကြားမှာစစ်ရေးတင်းမာမှုတွေရှိနေခဲ့ပါတယ်။လေးကီကောတိုက်ပွဲမှာစစ်ကောင်စီကတပ်မဟာငါမူဒရခိုင်တွေကတိုက်ပွဲတွေတုန်းကလိုပဲလေရင်တွေတုံးပြီးတော့ပြစ်ခတ်တိုက်ခိုက်မှုတွေရှိလာနေပါတယ်။ဒါဟာစစ်ရေးအရာပြည်သူတွေကိုပို့ပြီးတော့ထိတ်လန့်အောင်လှုပ်ဆောင်နေတာဖြစ်တယ်လို့ဘဒူမမန်းကဆိုပါတယ်။ကျွန်တော်ဒီကြတော့မသိရပါဘူးဒါပေမဲ့ညာတော်အပြစ်ကတော့ဒီလက်ရှိစစ်ကောင်စီဘက်ကတော့လူငင်းအားကိုတုံးလို့မရတဲ့အခြေအနေမှာတော့ဒီနည်းပညာနဲ့နည်းဒီပေါ့တော့ဒီလက်နေအင်္ဂါစက်ကြီးရင်ရလေးချင်းအထီးတူတုံးဆွဲနေတာဟုတ်တယ်ကျွန်တော်ဒီတပ်မှန်ငါဘက်ကလည်းအတွေ့အကြုံစဉ်းစားယူကြတယ်ဆိုတော့ကျန်တဲ့တပ်မှန်တွေကိုလည်းဒီလိုမျိုးသူဆောင်ရွက်မှဖြစ်တယ်အထူးပြည်ဒီလေးချင်းကိုတုံးပြုတ်ပြီးဆိုတာနဲ့လူလူတွေရဲ့ခြောက်ခြားမှုလူလူတွေထိလန့်မှုပုံမဖြစ်စေခြင်းပဲပိုင်းတော်ကြီးရဲ့အတွက်ကြောင့်ဒါကိုလည်းပဲသူတို့အတွက်ဒါကိုလူလူတွေကိုပါသူတို့ဒီခြောက်ခြားနိုင်အောင်တော့ဆောင်ရွက်ဖို့အတွက်ကလည်းဒီလေးရင်ကိုအသုံးပြုတာချင်းလေးဖြစ်ကြလို့ပဲကျွန်တော်တို့ပြောလို့ရပါတယ်ဘောတော့ဒါဒီပေနေပေချင်းကိုတော့သူတို့လေးရင်ဘုံနဲ့ဘလို့ချင်းမှာလုပ်မယ်ဆိုတော့ကျွန်တော်အမြင်နဲ့သတိရှိကိုလိုပါလိမ့်မယ်ပေါ့နော်အရသာပြည်သူတွေနေတဲ့နေရာတွေကိုလေရင်မြန်တွေတုံးပြီးတော့ပြစ်ခတ်ဘုံကျဲနေတာကကြီးလေးတဲ့စစ်ရာဇဝမှုမြောက်တယ်လို့လည်းပြောရမှာဖြစ်ပါတယ်။လေးကေကွန်နဲ့အနီးပတ်ဝန်းကျင်မှာဖြစ်ပွားနေစေတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ဒေသခံလူထုတပေါင်းကျော်အတွက်အရေးပေါ်လူသားချင်းစာနာမှုအကူအညီနဲ့အကာအကွယ်တွေလိုအပ်နေတယ်လို့ကရင်ငင်းချမ်းရဲ့အထောက်အကူပြုကွန်ရက် KPSN ကဒီဇင်ဘာလ23ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။လက်ရှိပြေးလွှားနေတဲ့စစ်ပေးဆောင်ပြည်သူတွေအတွက်လုံခြုံမှုပေးနိုင်တဲ့နေရာတစ်ခုကိုစီစဉ်ပေးဖို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR နဲ့ထိုင်းအစိုးရအကြားပြောဆိုဆွေးနွေးပြီးတိကျတဲ့အစီအစဉ်တစ်ခုကိုချမှတ်ပေးသင့်တယ်လို့လည်း KPSN ကပြောဆိုထားပါတယ်။ထိုင်းအစိုးရအနေနဲ့တောင်ရင်မြစ်ကိုဖျက်ကျော်ပြီးတော့ထွက်ပြေးတိမ်းရှောင်လာကြတဲ့သူတွေကိုလက်ခံနေရာပေးကူညီမှုတွေရှိနေပေမဲ့ဒုက္ခသည်အသစ်တွေနဲ့ဒေသခံဒုက္ခသည်တွေအပေါ်ခိုးလုံကွင်းနဲ့လူသားချင်းစာနာမှုအကူအညီတွေပေးနေတဲ့အဖွဲ့အစည်းတွေကအကူအညီတွေကိုလိုအပ်တဲ့နေရာတွေစီကိုတွားရကူညီပံ့ပိုးပေးနိုင်ဖို့လဲ KPSN အပါအဝင်ကရင်အရက်ဘတ်အဖွဲ့အစည်းတွေကထိုင်းအစိုးရကိုအရေးပေါ်တောင်းဆိုထားကြပါတယ်ကရင်အမျိုးသမီးအစည်းအရုံး KWO ပိုဟိုကော်မတီနော်စစ်စေးကအခုလိုမျိုးပြောပါတယ်ကျမတို့ကဒီက cross border aid ပေါ့နော်ဒါကတကယ်အရေးကြီးတယ်ဖြစ်သလိုဒီ humanitarian aid ပေါ့နော်ဒီပြည်ပခါတွေကဆက်ဖြစ်နေဒေသတွေကတော့ဒီ IDP တွေချက်ချက်တုံနေရတဲ့လူတွေကတော့ဒီအထူးသဖြင့်နေဆက်မှာသူပြေးနိုင်တယ်လို့ပြေးလာမယ်အနေထားမျိုးဖြစ်နေပေါ့နော်ဆိုတော့ cross border aid ကိစ္စရတွေကိုအဒီကဆက်ပြီးတော့ပံ့ပိုးစီချင်နေပေါ့နော်ကျမတို့ဟိုဒီတောင်းဆိုချက်ကတော့အဓိကဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်လည်းတစ်ဖက်မှာလည်းကျမတို့စိုးရင်တာဒီစစ်တပ်ကနေလေရင်ပေါ့နော် ice trap ပေါ့နော်အဲ့ဒီဟာတွေကဖြစ်လာမှာကိုလည်းစိုးရင်လည်းနိုင်ငံတကာကလည်းဒီလိုမဖြစ်အောင်လည်းဖိအားပေးစီလို့ရှိမှာလေလို့စစ်ကောင်စီကအခုဆိုရင် KNU တပ်မဟာတွေတဲကိုစစ်အင်အားတိုးချဲ့မှုတွေနဲ့ဇက်တိုက်ဆိုသလိုလှုပ်ဆောင်နေပါတယ်ဘဒူမမန်ကဒီအနေအထားဟာနှစ်ဖက်ကြားမှာပိုးပြီးတော့စစ်ရေးအရှိန်မြင့်လာနိုင်တယ်လို့သုံးသပ်ပြောဆိုပါတယ်ကျွန်တော်တို့တိုင်းရသူတို့တိုးချဲ့ရမှာကလည်းသူတို့ပဲအပိုင်းပေါ့လေကျွန်တော်တို့ကလည်းကျွန်တော်နေမြေကိုပြန်လဲထိန်းချုပ်နိုင်ဖို့ကလည်းကျွန်တော်တို့အပိုင်းပေါ့ဒီပေါ်မှာကတော့လေဒီတိတ်တော့လေဒီသူတွေတူးတူးတော့အဲပြောစရာတော့မလိုပါဘူးပေါ့နော်ဒါနှစ်ဖက်ရစီရေးချင်းတွေကတော့သူ့ဘက်ကိုယ့်ဘက်ကတော့တိုးချဲ့မှုတွေတော့ရှိလာကောင်းရှိလာနိုင်ပါလေပေါ့ကိုယ်တော်လည်းပဲဒီလူမျိုးဖြစ်စင်လာရင်တော့တိုက်ခွဲရတော့လေအပုံမူပြီးတော့မှလည်းအဖြစ်ပေါ်လာနိုင်တယ်လို့ပဲပြောရမှာဖြစ်ပါတယ်ကရင်မြို့သားအစည်းအရုံး KNU တပ်မဟာတပ်နယ်မြေဖြစ်တဲ့ဘီလင်းမြို့နယ်ချက်တောင်းစိတ်ကျေးရွာမှာလဲစစ်ကောင်စီဘက်ကစစ်အင်အားတိုးချဲ့မှုတွေရှိနေတဲ့အပြင်နှစ်ဖက်ကြားမှာစစ်ရေးတင်းမာနေတယ်လို့ဒေသခံတွေကပြောပါတယ်ကော့ကရိတ်မြို့နယ်ထဲမှာလဲဒီဇင်ဘာလ24ရက်နေ့မှာပြစ်ခတ်မှုတွေဖြစ်နေတယ်လို့ကရင်ပြည်နယ်ဘက်ကသတင်းအရေးမြစ်တွေစီကနေသိရပါတယ်ဒီဇင်ဘာလ23ရက်နေ့ကလေးကေကော်နဲ့အနီးတဝိုက်မေထော်တလေးဖလူကြီးထီးမဲဝါခီနဲ့ရသိကူရွာတွေဘက်ကိုစစ်ကောင်စီတပ်နဲ့နေကြားဆောင်တပ် BGF ဖူးပေါင်းတပ်ဖွဲ့တွေက60မမ81မမ120မမအမျိုးအစားလက်နက်ကြီးတွေနဲ့အလုံးရေ50ကျော်ဇက်တိုက်ပစ်ခတ်ခဲ့တယ်လို့ KIC သတင်းမှရေးသားဖော်ပြထားပါတယ်စစ်ကောင်စီကလေးရင်အုံပြုပြီးပစ်ခတ်မှုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်ကြီးရွာတွေတဲကနေအိမ်တွေပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်
ဖလူးလေးရွာကစစ်ပေးရှောင်တွေလည်းညရင်းချင်းထိုင်းနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်ခဲ့ကြရပြီးတော့ထိုင်းနယ်ခြားဆောင်တပ်ကဘေးကင်းလုံခြုံတဲ့နေရာတွေစီကနေတဆင့်ယာယီစစ်ပေးရှောင်စခန်းတွေစီကိုပို့ဆောင်ပေးခဲ့ကြရပါတယ် KNU အနေနဲ့ဒီဇင်ဘာလ20ရက်နေ့ကလေးကီကော်တိုက်ပွဲနဲ့ပတ်သက်ပြီးထုတ်ပြန်ကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာတော့အခုတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာအနီးတစ်ဝိုက်ကိုကုလသမဂ္ဂအနေနဲ့လေကြောင်းပြန်တမ်းမှုကိမဲ့စုံသတ်မှတ်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒီလိုမျိုးထုတ်ပြန်ပြီး3ရက်မြောက်တဲ့နေ့မှာပဲအခုလိုမျိုးလေရင်နဲ့လာရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒါကြောင့်စစ်ကောင်စီနဲ့ GNL တို့ကြားမှာတိုက်ပွဲတွေကပိုပြီးပြင်းထန်လာပွဲရှိတယ်လို့သုံးသပ်မှုတွေရှိနေပါတယ်ရှင်။